ပရိသတ်များလုံးမင်္ဂလာပါရှင်အခုတင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ဒီနေ့မှနှစ်လပြည့်သွားပြီဖြစ်တဲ့ပြည်ပြည်မောင်နဲ့တာကန်တို့ရဲ့တမီးလေးပြည်လျက်ရဲ့ချစ်စရာခိုက်တန်လေးတွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်တေဦးဆောင်ပြည်ပြည်မောင်ကတော့အနုပညာလုပ်တဲ့လောကိုင်စင်ကလေးအမူအရာတေဦးဆောင်ကောင်းခဲ့တာကြောင့်ပရိသတ်တွေရဲ့အပင်းမှုကိုရရှိခဲ့တယ်လို့ အခုလက်ရှိသမီးလေးမွေးပြီးချိန်မှာလေသမီးလေးပြည်လျံကြောင့်တွားလီယာမှာမျက်နှာပွင့်နေတာပဲဖြစ်ပါတယ်ဘေဘီမောင်ရဲ့သမီးလေးပြည်လျံကလည်းအရန်ကိုချစ်စရာကောင်းလွန်တာကြောင့်ပရိသတ်တွေကအချစ်ပိုကြတာလည်းဖြစ်ပါတယ်ဒီနေ့အောက်တိုဘာလ22ရက်နေ့လေးကတော့ဘေဘီမောင်ရဲ့သမီးလေးပြည်လျံရဲ့နှစ်လပြည့်မွေးနေ့လေးပဲဖြစ်ပါတယ်ဘေဘီမောင်ကတော့သမီးလေးအတွက်ဖွင့်လှစ်ထားတဲ့ Facebook ကောင်းကနေ မင်္ဂလာပါရှင်တီတီဦးတို့ရေဒီနေ့သမီးကနှစ်လပြည့်လို့ဆေးကန်းရချင်းလေးသွားမလို့ပါရှင်မမေဝတ်ပေးတဲ့ကောင်ဝင်လေးနဲ့သမီးလာလာရှင်ခေါင်းပတ်လေးတွေအများကြီးလက်ဆောင်ပို့ပေးတဲ့တီတီကိုလည်းကျေးဇူးတင်ပါတယ်ရှင်ဆိုပြီးသမီးလေးရဲ့ဓာတ်ပုံတွေအများကြီးကိုမျှဝေပေးလာခဲ့တာဖြစ်ပါတယ် ပြည်လျံလေးကတော့အဖေချောအမေချောမို့လာသားရွယ်လေးမှာတဲ့အရန်ချစ်စရာကောင်းနေပြီပဲဖြစ်ပါတယ်